နိုင်ငံတော်မှာစစ်တပ်အာဏာသိမ်းမှုအလွန်ဖြစ်ပေါ်လာတဲ့တိုက်ပွဲတွေနဲ့ဘဝမလုံခြုံမှုတွေကြောင့်နေရက်ဆုံခွာထွက်ပြေးရသူဦးရေဟာတစ်သက်သမ5တန်းကျော်ရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UN OCHA ကမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။ဗိုလ်ချုပ်မှုချင်းမရောက်လာရင်ဦးဆောင်တဲ့2021ခုနှစ်စစ်တပ်အာဏာသိမ်းမှုအလွန်အနောက်မြောက်ပိုင်းမှာပြည်တွင်းနေရက်ဆုံခွာထွက်ပြေးရသူအရေအတွက်ဟာသက်တမ်းကျော်အထိရှိလာနေတာပါ။မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အရက်သားတွေအသက်ဘေးအန္တရာယ်ထိခိုက်နေရသလိုလူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေလည်းမြင့်တက်လာပြီးနေရက်ဆွန့်ခွာရသူတွေများပြားလာတယ်လို့ UN OCHA ကဆိုပါတယ်။အာဏာမသိမ်းမီရှင်းနှင့်ပြီးသားနေရက်ဆွန့်ခွာထွက်ပြေးရသူဦးရေ3သိန်းကျော်နဲ့အာဏာသိမ်းမှုအလွန်နေရက်ဆွန့်ခွာထွက်ပြေးရသူဦးရေနဲ့ပေါင်းရင်နိုင်ငံတော်မှာစစ်ပီးဒုက္ခသည်တစ်သက်သမ8သိန်းကျော်ရှိလာခဲ့တာပါ။ပြီးခဲ့တဲ့ဧပြီလ17ရက်နေ့ကစကိုင်းတိုင်းဒေသကြီးကမ်ပလူမြို့နယ်ရှိပစီကြီးကျေးရွာလေးကျောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တွေအပါအဝင်လူ190ကျော်သေဆုံးခဲ့ပြီးနောက်ပိုင်းနေရွှန့်ခွာသူတွေပိုတိုလာနေပါတယ်။စစ်ကောင်စီအနေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းတွေကိုရုပ်ပိုင်းဆိုင်ရာနဲ့စီမံခန့်ခွဲရေးဆိုင်ရာတွေမှာအတားအဆီးတွေနဲ့ပိတ်ပင်ကန့်သတ်ထားဆဲဖြစ်ပြီးရခိုင်ပြည်နယ်အပါအဝင်နိုင်ငံအနှံ့မှာရှိနေတဲ့စစ်ပီးဒုက္ခသည်တွေကိုနေရပြန်မို့နဲ့ဒုက္ခသည်စခန်းတွေပိတ်သိမ်းမှုဖိအားပေးမှုတွေရှိနေတယ်လို့ UN OCHA ရဲ့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။မြန်မာနိုင်ငံတော်အမှားရှိတဲ့နေရဆွန်ခွာထွက်ပြေးရသူဒုက္ခသည်တွေကိုအကူအညီပေးဖို့လိုအပ်နေတဲ့အမေရိကန်ဒေါ်လာ964တန်ဟာလက်ရှိ၄လတာကာလအတွင်းမှာတော့10ရာခိုင်နှုန်းအောက်သာရရှိသေးတယ်လို့ UN OCHA ကဆိုပါတယ်။တချို့အဖွဲ့အစည်းတွေအနေနဲ့အခုနှစ်ပိုင်းအထိရမုံငွေမရရှိသေးတာကြောင့်ပြီးခဲ့တဲ့နှစ်ကလက်ကျန်ရမုံငွေကိုသာအသုံးပြုနေရပြီးနိုင်ငံတော်ရှိလိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့ရမုံငွေအမြောက်အများလိုအပ်တယ်လို့ UN OCHA ကဖော်ပြထားပါတယ်။